Aleluia. We are one. We are them all. အင်းလေးသားတယောက်ဖြစ်တဲ့လူငယ်အစိုးရစီလင်းဟာသူ့ရဲ့ပထမဆုံးတေးအယ်ဘမ်ဖြစ်တဲ့မျော်လင့်ချက်တေးအယ်ဘမ်မိတ်ဆက်ပွဲကိုဇွန်လ26ရက်နေ့ကအိုကေဟိုတယ်မှာကျင်းပခဲ့ပါတယ်။မျော်လင့်ချက်တေးအယ်ဘမ်ကိုလူငယ်ကြိုက်သချင်းပုံစံတွေနဲ့ဖန်တီးထားပြီးဒီအယ်ဘမ်မှာအောင်ကိုမြင့်စောလင်းမူထုံကြီးဇော်လင်းနဲ့ဖိုးစော်တို့ကရေးဆက်ထားတဲ့အချစ်သချင်းဆက်တဲ့ဘုတ်ကိုတွေ့ရမှာပါ။တိုင်းရင်သားတယောက်ဖြစ်လို့တချင်းဆိုတဲ့အခါစကလုံးပီသားမှုပိုင်းမှာအခက်ခဲရှိတာကြောင့်တချင်းတွေကိုကောင်းတဲ့အထိပြန်ဆိုခဲ့တဲ့အကြောင်းအစိုးရစီလင်းကရှင်းပြခဲ့ပါတယ်။ခက်ခဲရောအများကြီးပေါ့။ဆိုတာဆင်မပြေတာတော့အမျိုးရောနည်းနည်းရောရှိတယ်။ခဏခဏလို့ကောင်းတဲ့နေထိပေါ့အမျိုးရောပြင်းတယ်။တော်တော်ဒါဆိုတော့အားပြပါဘူးဗျာ။ကောင်းကောင်းလို့ဝေဖန်ပြကြဖို့အနာကောင်းပြီးတော့ဟုတ်။စီလင်းအနေနဲ့ပထမခြေလှမ်းဖြစ်တာကြောင့်လိုအပ်ချက်တွေရှိနေသေးတယ်လို့အကြံပေးခဲ့သူကဆိုတော့တအိုပါစကားမပီသားတဲ့အပိုင်းမှာပီသားလာတဲ့အထိလေ့ကျင့်ပေးဖို့လိုသလိုအဆိုပိုင်းနဲ့တေဂီတာပိုင်းတွေမှာလည်းဆက်ပြီးကြိုးစားဖို့သူကအားပေးခဲ့ပါတယ်ဘာတူရဲ့ပထမခြေလမ်းပေါ့နော်သူနောက်ထပ်ဆက်လုပ်မယ်ဆိုရင်လေ့လာမှုတွေအများကြီးလိုပါသေးတယ်အစီပူရမယ်နောက်ပြီးတော့သူတချင်းများဆိုဖို့လိုပါတယ်ဖိုင်နာဖြစ်တဲ့အတွက်ကျွန်တော်လည်းစကားသိမ့်မပြီးပါဘူးတချို့စကလုံးနေကြတော့ဒီမှာအားနည်းချက်ရှိတယ်ဆက်ပြီးတော့ကြိုးစားပါလို့ပဲကျွန်တော်ပြောချင်ပါတယ်အဆိုတော်စီလင်းရဲ့မျှော်လင့်ချက်တေးအယ်ဘမ်ကိုဇွန်လ29ရက်နေ့ကစပြီး The Sun Music Production ကနေဖြန့်ချီသွားမှာဖြစ်ပါတယ်မျှော်လင့်ချက်တေးအယ်ဘမ်မှာတေးရေးဆရာတယောက်အဖြစ်အားဖြစ်ပေးခဲ့တဲ့ဖိုးစော်ကလူငယ်တွေကြိုက်မဲ့တေးသချင်းပုံစံတွေဖြစ်တယ်လို့ပထမဆုံးအတွေ့အကြုံကနေဆက်ပြီးကြိုးစားသွားပါလို့လည်းတိုက်တွန်းခဲ့ပါတယ်သူတို့အယူအနဲ့ဆုံမြင်ကြတချင်းမျိုးလဲမဟုတ်တဲ့အတွက်လေနည်းနည်းတော့ကြိုးစားယူရတာပေါ့နောက်ခွေကြရင်တော့အဆင်ပြေသွားမှာပါ